အဲ့ကန္နာခွဲထားငါရဲ့နှလုံးသားဒီဘုရားဘာသာငါရဲ့ခန္ဓာကိုယ်ဒီဟိုဟောပေါ့ဟိုတခြားဟာတွေနဲ့ရောရှက်ပြီးမဲ့ငါရဲ့နှလုံးသားဒီဘုရားဘာသာလေဆိုတဲ့နေသူတို့ဘုရားရှိခိုးတကသူတို့ဆူတောင်းတဲ့ကကိုကတော့ဟိတုပစ္စည်းရောပဲဆိုရင်ဆိုပလိုက်တာပေါ့အဲ့ဒါမျိုးပေါ့အဲ့ဒါကြီးမယွန်းသားတော့ဘောတကကြီးမယွန်းသားတော့ဘောကုထေးကြီးမယွန်းသားတော့ဘောအဲ့လိုလားတပည့်တော်ကသူတို့ကိုဟိုလိန်စားတာတဲ့သူတို့ခေါ်လို့ဟိုဘာပေါ့သွားတာပဲရှိရတယ်ခန္ဓာကိုယ်ရသူကကိုကဟိုဖြစ်ရတာပေါ့ကအင်းအင်းရှင်ပြရဲ့သူများဟိုဘာပေါ့ဟိုလူဆိုတော့အနေထားတစ်ခုရဒါပေါ့ဒါပေါ့ဒါပေါ့သင်ရတယ်သူတို့သွားတဲ့အချိန်ဟိုဖြစ်ရတာပေါ့ဟို social ဆိုတာကတော့ဒီလိုပဲဟိုသူတို့တတ်တဲ့ရတတ်တဲ့ချောင်းပေါ့အင်းဒီလိုပဲသွားကြတော့အဲ့တော့သူတလှခွဲကျော်နှလားတော့ကြာတပိတော့လည်းကိုကလို့အင်ရှာအောင်ရှာရပြီးတဲ့ခါကျတော့တပိတော့ထွက်တော့မယ်ဆိုတော့အော်မထွက်ပါနဲ့ဘာလို့ဖြစ်လို့လဲမှပြောတော့ပေါ့သူတို့ကတော့ဆက်ကြိုးစားတာပေါ့သူတို့ပဲပတ်စံလေးထောက်ပံ့တာပေါ့ဒါပေမဲ့တပိတော့မရှိပါဘူးပြီးတော့ပြန်ပေးပါအော်စီရရောက်ချင်းတကကြီးဘယ်မြို့ရောက်ထားလဲပထမဆုံးဆစ်ဒနီမှာပဲတပိတော့ဆစ်ဒနီမှာပဲအကြံတော့လေအဲ့ဒီနိုင်ငံညောက်ထွက်သွားတဲ့လူအများစုကဒီဘာသာရေးနဲ့ပတ်သက်အဲ့လိုလွှမ်းမိုးခြင်းခံနေရတာပဲလားအဲ့လိုပဲလားရှိတဲ့ဟာတွေလည်းရှိတယ်ဖြစ်နိုင်တဲ့ဟာတွေလည်းဖြစ်တယ်ဒါပေမဲ့သူတို့ဟိုပေါ့သူတို့အုပ်စုလိုက်အုပ်စုလိုက်ဆိုတော့တချို့ကတော့ဘယင်ဘုရားဘာသာတွေလည်းရှိတယ်ဘယင်ဘုရားဘာသာတွေရောက်တာလည်းရှိတယ်သူတို့ဒိုင်းရိုက်ကြီးသူတို့ကပေါ်တင်ကြီးလည်းသူတို့ဒီမှာကျတော့မဆွဲရမဲဘုံမှာတော့ရှိတယ်ဤသာသူတို့အဲ့လိုသိမ့်ထားတာကိုဖြစ်တာလည်းဘယ်မှမထွက်ရတာရှိတယ်ဒီမှာကြတပည့်တော်ကနည်းနည်းဒီနိုင်ငံကြီးကတော့အယံတကာရောသူတို့ပေါ်တင်လို့လို့မရဘူး။ဩဆွဲတယ်ဆွဲတယ်ဆိုတာကသူတို့ဒီနိုင်ငံရဲ့ဥပဒေကသူတို့ကနည်းနည်းလေးဟိုနေဖြစ်လို့ရှိရင်သူတို့လန့်ပါ။ဩဒီရဲ့ဥပဒေမှာတပည့်တော်ကဒီဟာတွေကိုတပည့်တော်ကလည်းရုံးကထွက်လာတဲ့လူတယောက်ဆိုတော့ဒီဟာတွေနေချင်းပြီးတော့လေ့လာထား။ဒါပါဒါပါဒါပါလေ့လာထားတော့တော်တနာသူတို့အယံကဲရောမဆွက်ရဲဘူးပေါ့အဲ့တော့တပြီးတော့ကိုယ်ကလိုအဲ့လိုနေဝင်ဖြစ်လာပါလာရနေပြီးတော့အဲ့ဒီကနေပြီးတော့ဟိုဘယ်လိုလဲဆိုတော့အရှင်မြတ်ရဲ့လူလောကဘယ်လောကမှာပဲဖြစ်ဖြစ်ဒီဟိုပေါ့ဟိုခုနကတပြီးတော့ပြောလို့ပေါ့တငါနန်းဤတငါမဆူနန်းဤမဆူဆိုတပြီးတော့သုံးသပ်ပြီးတော့သူတို့တော့မှာတပြီးတော့မနေဘူးတပြီးတော့မိတ်ဆွေတယောက်အဲဒီကင်မရာမှာမိတ်ဆွေတယောက်ရှိတယ်ဒီကျောင်းသားပေါ့လေသူကမွန်မျိုးသမီးယူထားတယ်ခုတော့သူကွဲသွားရှာပြီပေါ့တပြီးတော့သူ့ကိုပြောတယ်ကိုတငယ်ချင်းလို့မွန်မယူရင်မွန်တော့မှာမနေဘူးကရင်မယူရင်ဘယ်တော့မှကရင်တော့မနေဘူးလို့အဲ့ပေါ့နေကွဲမယ်လို့ဩအဲ့လိုလဲဆိုတော့ဟိုဟုတ်ဒီလိုမျိုးကိုမယုံလို့မဟုတ်ဘူးလို့ဘာဖြစ်ဆိုတော့နဗိယဟိုလူမျိုးကြားမုန်တီးရင်စိတ်တက်တယ်အများကြီးရှိတယ်ကိုကတော့ဓာမျိုးမစိမရှိဘူးကိုကလည်းယုံကြည်တယ်ဆိုတော့ကိုကအလုံးကိုတင့်အောင်ပေါ့ဘုရားဘာသာတွေကတိုင်းရင်းသားတွေချစ်ပြီမဲ့တိုင်းရင်းသားတွေမှာသူတို့ယင်တဲ့မှာသူတို့တိုင်းရင်းသားချင်းပြန်ချစ်တဲ့စိတ်ပေါ့အဲ့လိုပေါ့မြန်မာလူမျိုးတွေအနေနဲ့အဲ့လိုလားသူတို့အလူတိုင်းမဟုတ်ဘူးသူခင်ရင်မှာလည်းဘုရားဘာသာတွေရှိတယ်လူတိုင်းမဟုတ်အေးဟိုနေဖြစ်တာပေါ့ဒီတိုင်းမှာသူတို့ကအဲ့လိုပေါ့ဟိုစက္ကနာထိုးတာတို့ဟိုဝင်ဖြစ်တာဒါရီကအများရန်နေရာတကိုင်းမှာဒါရီကဖြစ်နေကြအင်းအင်းအင်းဟိုဟိုဝင်ဖြစ်အဲ့ဒါနဲ့ကွဲသွားတာဒီကအများကြီးပဲဩအမျိုးရအဲ့ဒါကြောင့်တပည့်တော်ဒီအတွေ့အကြုံယူပြီးတော့တပည့်တော်ကဝေးဝေးဝေါဝေါရှေးဝေးဝေးရှောင်တယ်ပေါ့အဲ့တော့တပည့်တော်ကအဲ့တော့အဲ့ဒီကြာမှာတပည့်တော်ကကိုယ့်ရဲ့ကလေးတွေရဲ့ plan ကိုချရတယ်ကလေးတွေကလေးမွေးပြီးတဲ့ခါကျတော့ကလေးတွေရဲ့ plan ကိုနေနေတိုင်းဝင်ဖြစ်အောင်လုပ်ဆိုပြီးတော့တပည့်တော်ကပမာတော်ကိုမရောက်ဘူးပေါ့ပမာတော်ကိုရောက်ခဲ့တယ်တပည့်တော်တိတာဟိုပေါ့နည်းနည်းလေးဝေးတာပေါ့ဟိုကားနဲ့သွားရင်မိနစ်40တနာရီလောက်ကြာရင်ကြာတာပေါ့အဲ့တော့သွားတဲ့နေရာမှာရောက်နေတော့ဟိုပရမတော်သူပြောတာပေါ့နည်းနည်းလေးခက်တော့ကျတာမြေကြီးပေါ့အလုတ်ပူလုံးတယ်အဆန်လေးပူပေးရတဲ့နေရာနေတာအလုတ်ပူလုံးလုံးရတယ်လို့စိတ်ချနာမှုအဓိကပဲခုကောင်းတာကဒီကရင်လူမျိုးတွေကတခုကောင်းတာကနောက်လိုက်ဆိုရင်နောက်လိုက်အရင်ကောင်းတယ်သူတို့ကသစ္စာရှိဟိုရိုးသားတဲ့ဟိုဘာသဘောမျိုးသူတို့က
she ooze on she tarin to sing through Bama no ooze on near through Lu Sura Tele, Olympia Chiu. Eight the crew through Olympia. Oh, the video ooze on notice and ooze Bama Pio that jumps into her. Come, Mavi, I got all the garo, the yatti needed a long and little job on, but I yard the Gaile Cree and Bago. Swear Cambo, John Diari, she met the guy Badaia, a pine chart halo, Buddha Bada, eh? She needed, mute me or dignity Cree and Mela. Hey, mute me got the needle, Buddha Bada, Kitwine. Bajon Kitwale, Blue Kitale. And at the middle of plan, oh, Kona, the real bureau, Dada Media John, Bureau. You know, she read Cree and Midalu, a Larek, O Malia, Buddha Bada, Chibuzura. Nenero Kemelu Tenuba. Mama, Tugunegal in Yeroma, Christian, Johnny, Sagi, and Sari, Pat, the Chini, so little local. Evo. Oh, Dima Yaldo, the Bureau of Midazo, Yan, Galilem, we Galito, Galito, Yang, Yapi, the Kajama, the Bureau of Kuti Beku, Piaula, Pide, the Bureau of Plain Char, Bala, the Mila, the Mido Yapia. Oh, Mido Yap. Now the Galili, John. Tabu record, we always see the no. John and Nisa and Nia, Shuya. Jabiro, the Vido, Aluba, low, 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 to Vido, Atima, Juan, Lila, Napalo in Gomlin. Panangami doesn't attend Domlin. Inangama, the Kushi, the Yachinia, Zanami, you lushing, aim as you net. In lodging, and that we mean that in the music. Oh, Dad, me your in your jurisdiction, pay money. Oh, Dad, me with some shower. Edo, Dad, me with Diga or TV or some shower. Or repeat that, Edo. The don't say Pumia. Oh, don't say Dad, me, I will get up here. That was a me, Mima Dioga, a low low, I could say. Dia will no low on my woo. Oh, dear. Edo, Naku, they are low low, ma. The aim will loop out of shit up. Edo, the video, Dad, me, the wheeler or the video. Lila, Sabio, don't you also want to be a Kalidi, John, at all, Lolo, and there, you know. 2000 young boy, 2000 long. The video are a Lolo, you're a lotion, anima, new lemma, see on it. The new lemma, do the Sydney new lemma, the market, the cushy, the dua, blue lens, or market, or lemu. Lemu market, the rocks around. Lemu layari, lemu busy loaded market. Lemu busy way on it, look at lemu busy to bottle. I don't do zima de biro, low low pool or fray anybody to be a gong loaded. I don't know, do you want me to be a tea? I don't know, the video on the light jeep, the Sydney new ma busy gongs on it. Charlotte or do easy gongs on. The divisor is Sydney Muyen, Wabo, Diga Nea Bolly. Diga Nea Sura, Bridge, the Bridge, what the Daiji. He the Dai Oma Dura Wabura, oh, Zishi. They ain't Zima to a Jonas or the Pino, since I later. But Paloa, please, and I won't be there. I let Tiny Daddy. I am busy. See, do I do? Sayonga, Dilu Rebos,
တကယ်တမ်းကြွန့်ကြန့်ချင်းချင်းတတ်တဲ့လူမဟုတ်ဘူးလေအဲ့တော့ဝင်ဖြစ်တာပေါ့အဲ့လိုပဲရောင်းရောင်းနဲ့၄၅6လကြာဒီ market ကိုဒီပြီးတော့သွားလျှောက်ထားတာဒီ market ကလျှောက်ပြီးလို့ဆိုရင်6လလောက်ကြာမှရတယ်ပစ္စည်းရလည်းမတူမှပစ္စည်းတွေသူများပစ္စည်းနဲ့တူလို့ရှိရင်လည်းရောင်းလို့မရဘူးဩဒီ market ကอืมသူဒီပစ္စည်းစဒီပစ္စည်းတော့တပြီးတော့ပစ္စည်းကလည်းတပြီးတော့လုံးတဲ့ပစ္စည်းကလည်းဘယ်သူမှမလုံးစစ်ဒီတဒီစစ်ဒီတမျိုးလုံးမှာလုတ်တယ်လို့ရှိဘာလုတ်တာလဲတပြီးတော့လုတ်တာကဒီလက်မှုဆိုတာကဝါယာနဲ့လုတ်တယ်ပထမတော့ဝါယာနဲ့လုတ်တဲ့ရုပ်ကလေးတွေပေါ့ဆိုင်ကယ်လေးတွေတို့ရုပ်ကလေးပြပါအောင်နမူနာလေးပြလို့ရလားအညာရယ်ဗျာနမူနာဆိုင်ကယ်လေးတွေရုပ်ကလေးတွေခုဒီမှာရှိတယ်ဗျာဒီမှာတပြီးတော့ဒီမှာတွေ့လားอ๋ออืมไซเกรีลงอ่ะอืมๆไซเกรีดียุคน่ะนกายุคนี้อ๋ออืมဟုတ်ပြီอ๋ออืมဟုတ်ပြီအဲ့ဒါကြီးကိုပိုင်လုတ်ထားပဲလားမမတချို့အားတွေကကိုပိုင်လုတ်တာဒါပေမဲ့တချို့အားတွေကျတော့တပီးတော့ထွန်ပြီးတော့ကိုကြိုက်တဲ့ style ကိုကိုလိုချင်တဲ့ပုံစံကိုဟိုတပီးတော့သူတို့ကိုမှာတော့ခိုင်းရတယ်ဘယ်ကိုခိုင်းရလဲဒီပုံစံလိုချင်တယ်ယူရီးယားမှာယူရီးယားမှာတပြီးတော့ခိုင်းတချို့အရဒီမှာလောက်တာတပြီးတော့ကလည်းလောက်တယ်အဲကိုလိုချင်တဲ့ style ကိုတပြီးတော့ဟိုဒီကဈေးနဲ့သူတို့ပေးမဲ့ဈေးနဲ့ကိုကလိုချင်တဲ့ဈေးနဲ့ကိုက်နေလောက်ကိုရဲ့အချိန်နဲ့ဒီအယုတ်ကလေးတည်းရောလို့လို့ရှိရင်၄-၅နိုင်လောက်ကြာတယ်ရှင်ပြာဟုတ်ပြောင်းတခုလောက်ထုတ်ပြပါဦးဒီယုတ်ကလည်းမှန်ပါအဲ၄-၅နိုင်လောက်ကြာတယ်ဆိုတော့ထူးသွားပြန်တာအဲဒီကတော့ဟုတ်ပြန်တယ်။ဟဲ့ဟိုဒီစင်ပထားတော့တပြီးတော့လဲ။ညပါလေဟိုသဘောတရားတစ်ခုတော့ဒါတကက်ကို normal ပေါ့ဟိုဒကာတော့ရဲ့ဟိုခံစားချက်ဘဝအတွေ့အကြုံအခုအဖြစ်အစဉ်လေးတွေသိရတော့ကျန်တဲ့မြန်မာလူမျိုးတွေကမ္ဘာနိုင်ငံအသီးသီးကိုရောက်နေတဲ့တိုင်းရင်းသားတွေအဲကိုလူမျိုးကိုဘာသာကိုတာနာတိုးတက်ဖို့အကိုဘလို့ရုံးကန်တယ်လေအဘလို့ရုံးကန်ညတယ်ဆိုတာဝိဓုတပုတ်စာအုပ်တုံးမဟုတ်တော့လေဦးဇင်းကတော့ဓာတ်ရိုက်တွေ့ဆုံးပြီးတော့နောက်ဆုံးတော့ဦးဇင်းတို့ဆုံးသမှာဘဝအတွက်သင်ငန်းစာတွေဓမ္မအတွက်သင်ငန်းစာတွေနဲ့တန်နေရာမှာဘလို့ဖြတ်သန်းမလဲဆိုတာအဓိကပါပဲလုပ်ပါအောင်ပြပါအောင်တကယ်ဥစ္စာမှန်ပါမှန်ပါဒီမှာအေးတကယ်ကိုသူကကြောက်ကြရည်ပဲနော်အင်းအဲ့ဒါကြီးတစ်ခုဘလောက်ရောင်းလဲတပြီးတော့ဈေးကတော့အမျိုးမျိုးရှိတယ်ဗျတချို့ကကျတော့100ကျော်ရှိတယ်တချို့ကကျတော့50 60အဲ့လိုတပြီးတော့ဒီငကားရုပ်တစ်ခုရှိတယ်အဲ့ငကားကြီးဆိုအေးအဲ့ဒါဘာမှသုံးတာလဲအဲ့ငကားဘယ်မှာသုံးတာလဲဒီရုပ်ငကားသူတို့ကလည်းအိမ်မှာထားရတာပေါ့အလှထားတာအဲ့ဒါဘာကျိုးရောအဲ့လျှက်စစ်မီကျိုးနဲ့လောက်ထားတာမဟုတ်ဝါယာကျိုးနဲ့ပဲအင်းဝါယာကျိုးနဲ့လောက်အဲဒါကတော့ဒီကောင်ဒီဟာဆိုတပြည့်150လောက်ထိရောင်းတယ်။150ဆိုအခုဗမာငွေဈေးနဲ့ဆိုရင်ဟိုတသိန်းကျော်အဲ့လိုရောင်းတာပေါ့။မှန်ပါဗျာ။တချို့ကတွေက200ကျော်ထိရောင်းတချို့ကတီးတန့်တပြည့်ကိုလာမှားတာရှိတယ်။လူတွေကအဲ့လောက်လဲမက်တယ်ပေါ့။ဘာအတွက်မက်တာလဲ။မက်တယ်အပေးတာပေါ့။ဩတချို့ဆိုရင်တပြည့်တော့အဆောင်လက်ဖွဲ့အလိုနေပဲတုံးတာလား။အဆောင်နေလက်ဖွဲ့အနေနဲ့ကျော်ထိအောင်တပြည့်တော့အဆောင်လက်ဖက်မဟုတ်ဘူးဗျအဆောင်လက်ဖက်တပည့်တော့အဲ့ဒါငွေကျိုးလေးတွေဗျတပည့်တော့လုတ်တယ်ငွေနဲ့နံပါတ်ကိုချက်ချင်းတို့ရှိလာမှားတယ်ဒီဥပမာဟိုထေးလုံဆိုရင်ထေးလုံနံပါတ်ကို10မိနစ်တုန်းတပည့်တော့ငွေကျိုးနဲ့လုတ်ပေးလေအဲ့ဒါရှိတယ်တတအဲ့ဒါကလေဘင်းကိုဆွဲတယ်ဟာဖန်စီပေါ့ဖန်စီပုံစံမျိုးလေးပေါ့အဲ့ပေါ့တပည့်တော့အလှလေးတွေပေါ့ငွေကျိုးတစ်ချောင်းနဲ့ပဲငွေကျိုးတစ်ချောင်းနဲ့အဲ့ဒီငွေဆွဲကျိုးနဲ့လုတ်ပြီးတော့တပည့်တော့ရောင်းအဲ့ဒါကျတော့တပြီးတော့စလုံးနဲ့ယူတာတပြီးတော့ဩစလုံးနဲ့ယူပြီးတော့တပြီးတော့အဲ့လိုဟိုငွေကျိုးလုတ်ပြောင်းတယ်အဲ့ဒီဥပမာ Ruby တို့ size မိကျောင်း Michael တို့ David တို့ size တပြည့်ပေါ့အဲ့ပါအဲ့ပါတို့လိုချင်တာချက်ချင်းတပြီးတော့သူတို့ရှေ့မှာပဲလုတ်ပေးတယ်ဩအဲ့ပညာကြတော့ဟာအဲ့ဒါတပြီးတော့ကိုယ်တိုင်ကိုယ်ပါလို့လေ့ကျင့်တာလားတပြီးတော့အဲ့ဒီညာငွေကျိုးနဲ့ရဖို့မရခင်မှာဒီရိုးရိုးဝါယာနဲ့တပြီးတော့တစ်နှစ်နီးပါးတော့တပြီးတော့လေ့ကျင့်ဩတပြီးတော့ကိုယ်ပါလို့
quality okay.